လို့အားလုံးမင်္ဂလာပါတယ်လီဗာပူးကနေပြန်ဆိုလိုက်ပါတယ်လီဗာပူးတင်းနဲ့လက်ရှိဖယ်ရီဂိုချီစာနဲ့ကတော့ဒါနေရာဒီမှာတကယ်ပဲလမ်းခွဲတော့မှလားဆိုပြီးတော့ဒါတော်တော်လေးစိတ်ဝင်စားဖို့ကောင်းတာပြီပေါ့နော်သူတစ်ပြည့်ဒါလီဗာပူးတင်းနဲ့ဖယ်ရီဂိုချီစာကိုဒါခေါ်ခဲ့တယ်ကျွန်တော်တို့ဒါပထမဆုံးအာနီဆိုပထမဆုံးယာဒီမှာကျွန်တော် Premier League Flyer ယာဒီမှာပထမဆုံးဒီကစားသမားတစ်ယောက်တည်းကိုကျွန်တော်ခေါ်ခဲ့တယ်ဒီကစားသမားကလည်းဒါအဲ့တော့ကလည်းအဲ့လောက်ကြီးဟိုဘယ်လိုပြောမလဲပွဲကစားခွင့်မရခဲ့ဘူးလက်ရှိမှာဆိုလည်းပွဲထွက်ကစားခွင့်ဒါမရခဲ့တဲ့ကစားသမားတစ်ယောက်ပေါ့နော်သူတစ်ပြည့်ဟိုစူးစမ်းမှုရလက်နဲ့ဒါဟိုပြောမယ်ဆိုရှင်ခွင့်ရေးရတယ်မတန်ဘူးဆိုတဲ့ကစားသမားတစ်ယောက်ကိုကျွန်တော်ပြောရမယ်ဒီကစားသမားကအရင်ကောင်းနေကစားသမားတစ်ယောက်တော့မဟုတ်တော့ဘူးဒါကတော့သိကြတယ်ဗျာinjury လည်းအများကြီးရတဲ့ကစားသမားတစ်ယောက်ဖြစ်တဲ့အတွက်ဒါပြောမယ်ဆိုလို့ရှိရင်အရင်တော့ Federico Chiesa ကိုတော့ကျွန်တော်ပြန်မရနိုင်တော့ဘူးဒါပေမဲ့သူ့ရဲ့စူးစမ်းအထောက်မှုကိုတော့ဒါကျွန်တော်တို့အတိမတ်ပြုရမယ်အထူးသဖြင့်ဒါဟိုကက်ပူအနေနဲ့ဟိုပြောရမယ်ဆိုလို့ရှိရင်ခြေစွမ်းမပြနိုင်တဲ့ပွဲတွေဒါဟိုပြောဆိုလို့ရှိရင်ဒါမိုဟာမက်ဆာလက်အနေနဲ့အာဖရိကဗလာသွားတယ်မိုဟာမက်ဆာလက်အနေနဲ့ဒါတချို့ဟိုပွဲတွေမှာအဆင်မပြေတဲ့အခြေအနေမှာဒါဒီကစားသမားကိုပွဲထွက်ခွင့်တချို့အချိန်လေးပေးသိတယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့အာနီစလော့ကဒါအာနီစလော့အကြိုက်ကစားသမားတယောက်မဟုတ်ဘူးပေါ့နော်ဒီဖယ်ဒရီဂိုချီစာအဲ့အတွက်ကြောင့်သူ့အနေနဲ့ပွဲထွက်ခွင့်တွေမရခဲ့ဘူးလက်ရှိမှာဆိုလို့ရှိရင်တော့ဒါနွေရာသီမှာဆိုရင်တေချာပေါက်ဒါလမ်းခွဲတော့မယ်ဆိုပြီးသိရတယ်သူပြသူ့စောင့်ကြည့်နေတဲ့အသင်းတွေရှိတယ်သူတပြည့်တော့ဒါကျွန်တော်တို့ဒီ Premier League မှာဆိုလို့ရှိရင်ဝန်ဆန်တို့ဘာလို့ဆိုလို့ရှိရင်စောင့်ကြည့်နေတယ်သူတပြည့်ဂျူမင်တက်တို့ဆိုလို့ရှိရင်လည်းဒါပြန်လဲခေါ်ယူသွားမယ်ဆိုပြီးသိရတယ်ဒါကျွန်တော်တို့ဒီဆောင်းရည်ဈေးကွက်မှာတော့ဒါခေါ်ယူဖို့အတွက်ပြောမယ်ဆိုလို့ရှိရင်အငှား plus ဒါပြောင်းရွှေ့ခြင်းနဲ့အပိသက်ဝယ်ယူခွင့်နဲ့ဒါခေါ်ယူမယ်ဆိုပြီးသိရတယ်ဒါပေမဲ့လေဘာဦးတင်းကဒီ squad တက်ကိုဒါယုံနေတော့မှဖြစ်တာဖြစ်တဲ့အတွက်ဒီပြောင်းရွှေ့ဆိုင်ရာကိုဒါရပ်တန့်လိုက်တယ်ဆိုသိရတယ်အထူးသဖြင့်တော့ဒါလာမဲ့နွေရာဒီမှာတော့တေချာပေါက်ထွက်ခွာသွားမယ်သမားတယောက်ပြောမယ်ဆိုလေဘာဦးတင်းကလည်းပေါင်73တန်းကနေပေါင်18တန်းလောက်ရမယ်ဆိုလို့ရှိရင်တော့ဒီသမားကိုလက်လွတ်သွားဖို့စီစဉ်ရှိတယ်အဲ့တော့ညီကိုရနေနဲ့ရောဒီသမားကိုလက်လွတ်သွားဖို့ဘယ်လိုမြင်ကြလဲပေါ့နော်လက်လွတ်ချင်ကြလားပြောဆိုလို့ရှိရင်တရားစီတော့ဖြစ်ဖြစ်ဒါဆက်ထိန်သွားချင်တာပေါ့နော် squad တက်အဲ့တော့ညီကိုနေနဲ့ကုန်းမှဝင်ဆွေးနွေးပြီးလို့ရပါတယ်ဒီဗီဒီယိုလေးသဘောကျရင် like and follow လုပ်ပေးဖို့လည်းမြတ်တိုင်ခိုင်းနေပါတယ်အားလုံးကျေးဇူးများတင်ပါတယ်